ခဏနေမီဒီယံစားရမယ်နော်ဖိုင်နေအစ်စ်မဲလားအင်းကတမီလေးနေမကောင်းလို့နည်းနည်းနောက်ကျသွားတာပါအမအိမ်မှာဘိုင်ယိုဂျက်စစ်ကလေးဖျောက်ဖျောက်စီစောင်းထားလားအင်းကကလေးလေးဆိုဘိုင်ယိုဂျက်စစ်ပဲတိုက်တာနိုင်ခွက်တွင်ချက်ချင်းတက်တာစီတယ်လေဟုတ်မှတော်သေးတယ်အိမ်မှာတခုပို့ဝယ်ထားလို့တိုက်လိုက်မယ်နော်အမကြည့်စစ်ချအောင်နဲ့ဉာဏ်ဆုံးပြောက်စီတဲ့ Biojet 6 Nimetic ခလေးဖြောက်ပြောက်စီရေး